ရသေးချင်ပါတယ်မဟုတ်လို့ရှိရင်ဟိုဘူးလို့ခေါ့မလဲမင်းကလေးကောင်းနေတော့ညံ့နေတာလေသူ့ရလို့ရှိရင်သူ့ပို့ဆိုရဲသူကလို့ကွက်ပြောက်တယ်အရန်သုံးတာအခါရအရန်ကွက်ပြောက်တယ်ချော့စတောင်းဖြစ်တော့ဂျင်းနေဆော့တာသူကရသူကအမြင်ကျွန်တော်ကြတော့ဘောလုံးကိုချစ်တော့ချစ်တယ်ဒါပေမဲ့အပင်မမခံတာတော့ပင်မခံတာကျွန်တော်ကိုဂိုးကဖမ်းတယ်ဒီသားခိုးပါပေါ့နော်ခြောက်တာကိုအဲ့နေရာတက်မှာသူကြတော့သူကဘောလုံးဆိုတော့အလုံးဝစိတ်ထဲစတောင်းရဖြစ်တယ်ဂျင်းနေပါလေဆိုတော့သူကပို့ဆော့တယ်ကျွန်တော်ဆိုလဲဆော့လိုက်တာဒီကောင်ပို့ဆော့ရပို့လုပ်တယ်အဲ့လိုမျိုးဘယ်ကိစ္စမဆိုဆော့ကိစ္စမှာဒီကောင်စတောင်းဖြစ်ဆုံးကောင်းအဲ့ဒါလေးပြင်ကောင်းပါတူလည်းတူပဲတူလည်းတူပဲခါကြချင်းမကောင်းတူပါအဲ့လိုလေအဲ့လိုမျိုးတွေလည်းတူလို့လည်းပေါင်းပြရမရှိပါဘူးဘောလုံးနဲ့ပဲဘောလုံးနဲ့ပဲဘောလုံးနဲ့ကျတော့ပြောင်းလာဆဲရဆိုရစိတ်ဆိုးစိတ်ကောက်တယ်ပြီးခဏနေပြန်ပြန်ပြီးသွားပဲကွင်းထဲမှာပဲနော်ကွင်းထဲမှာပြန်လာပြန်ကွင်းပြောင်းသွားတော့ပြီးသွားပဲကွင်းထဲမှာကြရဆဲကြဆိုကြပေါ့ဒါကတော့ကျွန်တော်မှမဟုတ်ပါဘူးတကယ်ဘောလုံးကန်တဲ့လူတွေအဲ့လိုပဲဘောလုံးပါတယ်ဘောလုံးကနိုင်နေတယ်အမလို့အမရဖြစ်တယ်ကျွန်တော်အသုံးမကျလဲသူကလမ်းအော်တယ်သူအသုံးမကျကျွန်တော်လဲဘောလုံးကွင်းထဲမှာပဲဆိုတာပါနော်ဒီမှာလဲပြီးသွားတော့ဟီအဓိကတော့ရှုံးနေတဲ့ချိန်ပါရှုံးနေရှုံးမဲ့မဲ့ကြတာနိုင်တဲ့ချိန်ကျအရင်ချစ်ကြတာနိုင်ဘာလို့လို့ဘာမှမဖြစ်ဘူးပေါ့နော်ရှုံးနေကြတာဆဲရပြီဒီကောင်ပေါ့ဒီကောင်ကတော့တော့သူကိုကိုင်းနဲ့မဖြစ်ဘူးသူတခြားအသင်းကိုဆိုတာအဲ့လိုမဲပြီဆိုရင်အဲရှုံးပြီဆိုရတာအာနည်းနည်းပါအဲ့လိုတို့ထဲရတယ်ဟုတ်မယ်သူလူမိုက်လို့ပေါ့အဲထိမခံဘူးကွာသူလူတွေထိနေကြမခံဘူးကျွန်တော်လာထိနေလဲကြောမရဘူးအတူတူကျွန်တော်တိခံတယ်တိတ်မပြောအဲတကူကူဆိုရင်ကျွန်တော်အဲ့လိုရှေ့ထွက်သူဖြစ်တကူကူဆိုရင်အဲ့လိုရှေ့အတိုက်ဖြစ်ပြီးဖိုက်တာလို့သူဖြစ်ဖြစ်နေရခါကျတော့အဲသူတို့အမြင်မှာကြတော့အဲ့လိုပေါ့အနိကအနိကအများဆုံးမိကောရသေချင်ပါတယ်မဟုတ်လို့ရှိရင်ဟိုဘူးလို့ခေါ့မလဲမင်းကလေးကောင်းနေတော့ညံ့နေတာလေသူ့ရလို့ရှိရင်သူပို့ဆိုရဲသူကလို့ကွက်ပြောက်တယ်အရန်သုံးတာအခါရအရန်ကွက်ပြောက်တယ်သူကကျွန်တော်အေးစေးပါပဲ single အခုဆိုတော့သူကလေးချင်းတစ်ခုနဲ့သွားတယ်တီးတန်းနေနော်သားရပဲဘယ်ချိန်ဘာဖြစ်လဲမသိဘူးလူလူတငယ်ညီမျိုးရတဲ့ခါကျတော့ကျွန်တော်ဒီအလုံးနဲ့ပဲဖြစ်ဖြစ်ဒီပြမလူမွေးမှာဖြစ်ဖြစ်ကျွန်တော်တို့ကတော့ပျော်စရာပေါ့နော်အဲစိတ်နဲ့ပျော်ရွှင်နေအခုညီလူရဲ့ခါမှာပျော်ရွှင်နေအခုဆိုမှကျွန်တော်ဒီတရုတ်ဆောင်ရနေတိုင်းတာကူးတဲ့အချိန်မှာကျွန်တော်လာပြီးတော့ဝိုင်းဝန်းပြုပြီးအားဖြစ်ပြီးအခြားတငယ်ချင်းတွေလည်းကျွန်တော်ခေါ်လာရတယ်ဒါပေမဲ့ဒီရက်မှာဆိုကျွန်တော်အများကြီးဟိုအားရအောင်ပေါ့နော်ဒီအလုပ်ကိုမလုတ်လုတ်ချင်အောင်ပုံပေါ်ပြအောင်ဆိုပြီးတော့သူတို့အများကြီးစပုတ်ပြီးဒီအလုံးမမဟုတ်ပါဘူးရှေ့နေတုန်းကလည်းအများကြီးပဲအတကူဆိုရင်ဘယ်လိုကိစ္စမှမဟုတ်အခုနေတောင်းလိုက်တယ်အများကြီးဆိုပြီးအဲဒီတောင်းဆိုရင်ကျွန်တော်ကအားပြီးဖြစ်ပြီးအားပြီးဖြစ်စေအရေကြီးပဲပေါ့နော်အဲလိုတငယ်ချင်းမျိုးပိုင်ဆိုင်ရတဲ့ကတခုခုလိုအပ်ပြီးတခုခုကိုဟိုစုပေါင်းပြီးလောက်ရတော့မယ်ဆိုရင်ဒီလိုတငယ်ချင်းမျိုးကပြီးမှရှိတယ်ကျွန်တော်လည်းအများကြီးထောက်ဖို့ဖြစ်ပါတယ်အတူတူပါပဲကျွန်တော်ကဒါဟိုအခုမှပေါင်းတာမဟုတ်ဘူးလေဟိုငငယ်လေးကကျွန်တော်ဒါပြောမလားဆိုမလားပေါင်းလာငယ်တကယ်ချင်းတော့ပြောလို့ရတယ်ကြားလာပြီနော်တိုးဆောင်မဖြစ်ခင်တိုးဆောင်မဖြစ်ခင်တော့ကျော်မိုးရဲဘွားတွေကဇန်လင်းဇန်လင်းဟုတ်တယ်ဇန်လင်းဇန်လင်းဆိုတဲ့မိန်းလေးတွေကအဲ့ထက်ကမိုးရဲတွေကမိုးရဲကအတူတူအဲ့လိုပြန်ဝဲပြန်ရအဲ့လိုအများကြီးပဲဟိုဖြတ်တန်းလာကြတာတယောက်စိတ်တယောက်သိနေတယ်လေဟိုဒီချိန်မှာကြာလဲသူဒါသူဖြစ်ချင်တာကျွန်တော်လည်းဒိုက်တင်ပဲဖြစ်ချင်တာကျွန်တော်ကအချိန်မပေးနိုင်သေးဘူးအချိန်မနေသူ့သူကြီးလောက်တဲ့ခါကျတော့လေကိုကဒါဝင်ကူညီပေးရပါဘောနော်အဲ့လိုကိုယ်လောက်တဲ့ခါကျသူ့အကူညီဟိုအချင်းချင်းလည်းလိုပဲတွားနေရတာဘောနော်ဟုတ်ကြည့်ရတော့ခါထိုးရကိုကော်ကော်တာနဲ့တော့ကားတယ်ဓမ္မရပါတယ်ခုံတာဒါလည်းမရှိပါဘူးဒါကတော့ဟိုတကယ်ကြီးနေရမှာအဲ့လိုကြောင်းကြောင်းနဲ့စိတ်ပါဟိုခေါ်မယ်အဓိကကတော့ဟိုစိတ်တကူလူဖြစ်တဲ့အပြင်ကိုကျွန်တော်တို့တကယ်ကြီးနေကြရမှာဟိုကနင်းသွေးရှိခဲ့မယ်ဆိုရင်ကျွန်တော်တို့ကသူ့ညီရဲ့ချက်ကကျွန်တော်ကကြောင်းနဲ့ကြောင်းနဲ့ကြားမှာလို့မနာလိုရဲ့စိတ်ရှိနော်သူဘာလို့လို့သူဘာဖြစ်ဖြစ်သူဘလို့အဆင်ပြေပြေမပြေပြေကျွန်တော်တို့ကမူနီတာပေါ်ရလည်းမဟုတ်မပေါ်လည်းမဟုတ်အေးဘာမှမရှိဘူးတငယ်ချင်းတငယ်ချင်းလိုပဲပေါင်းတာအဲသူဘာဖြစ်နေလို့အလိုက်အားကြရဲလိုက်ပြီးတော့မနာလို့အဲ့လိုစိတ်မရှိဘူးအဲ့လိုမရှိလို့လည်းဒီလိုအခြေအနေလေးပေါင်းတာဘာလို့မရှိရလဲဆိုတော့မရှိလို့မရှိတာဟိုအဲ့နဲ့ပတ်သက်တဲ့စိတ်ကနှစ်ယောက်တငယ်ချင်းလိုလေးရှိနေကြတယ်မရှိဘူးကျွန်တော်တို့နောက်ကျွန်တော်ဒီလိုမှဆိုလို့ရှိရင်မကောင်းခံလို့လင်းမင်းတို့မင်းတို့ကျွန်တော်ဒီလိုပေါ့နော်အဲ့လိုမျိုးမရှိဘူးကြောင်တဲ့တွေ့လို့ရှိရင်အမြဲတမ်းအဖြူတယ်ပဲပေါ့နော်အဖြူတယ်ဆိုတာလုံယူတာမဟုတ်ဘူးသူကသူဒီ relation မှာကော auto ပါလာအဲ့လိုဖြစ်တဲ့ခါကျတော့ဒီလူစုတွေအကြာကြီးပေါင်းလို့ရတယ်ကြောင်တဲ့တွေ့နေကြမှာလဲစိတ်ရှင်းတယ်ဟိုသိရဟိုတကယ်လို့ခုနလိုပေါ့နော်ကောလာဟာလာဖြစ်ဖြစ်တရားရောက်ကတွေ့ထုတ်လိုက်ကြပြီပြောလိုက်တာဟုတ်လားမဟုတ်လားသိဟုတ်တယ်တကယ်လို့စိတ်ထဲမှာသိပြီးတော့ချင်းချင်းဆုံးဆက်လာဟဲ့မင်းတကားအဲ့လိုပြောရလားပြောရဲချင်းပြီးသွားတယ်ဘာမှမဟုတ်ဘူးဘာစိတ်မှလည်းမရှိဘူးအဲ့လိုခါကကြောင်လုံယူတာမဟုတ်ဘူးဟန်ဆောင်တာလည်းမဟုတ်တော့ auto ကိုဖြစ်တာအဲ့ကြောင်ဒီလို relation အကြာကြီးပေါင်းဟုတ်ပါရှိပါရှိရပါရှိပါဥမာကျွန်တော်ခက်ခဲဖြစ်တယ်လူမှုရေးပတ်ဝန်းကျင်တခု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 ပေါ့နော်ဘလို့ site ပဲဖြစ်ခုဖြစ်လို့ရှိရင်တီးတန်ရင်ဖုံးဆက်ပြီးအားမပေးတာမျိုးမရှိခဲ့ရင်တော့တငယ်ချင်းနဲ့အမြဲတွေ့တခုခုတွေ့တာတွေ့ရတဲ့နှဲ့အောင်အဆင်ပြေလာပါလားနင်းတဲ့အဲ့လိုမျိုး
ကယ်လုပ်တဲ့စိတ်ကတော့သူလည်းရှိရတယ်ကျွန်တော်လည်းရှိတယ်။တစ်ဖွဲ့လုံးရှိရမယ်နော်။တစ်ဖွဲ့လုံးကျော်တစ်ဖွဲ့လုံးရှိ။အော်ကျွန်တော်တကယ်များကြော့ကြော့အဲကျွန်တော်ဆိုလည်းအဲ့လိုပဲ။အဲကျွန်တော်ဒီဖူးကဒီလို relationship နေပါတော့နော်။ကျွန်တော်ကြော့ကြော့တို့ကောင်းခန်းတို့အလင်းမင်းတို့အမင်းတို့ရှိမှဆိုတဲ့မင်းတို့ဒီ group ကဒီလိုပဲ။အဲ့လိုစိတ်ကနေပေါင်းတဲ့ငယ်လေးတွေ။ကြော့စောင်းပြကြော့ဂျင်းနေဆော့ပါတော့။တွေ့ရဲ့။တွေ့အမြင်အဲ့တော့ဘောလုံးကန်လေတခြားသူကလို့လေကျွန်တော်ကြတော့ဘောလုံးချစ်တော့ချစ်တယ်ဒါပေမဲ့အပင်မမခံတာကိုအပင်မခံတာကျွန်တော်တို့ဂိုးကဖမ်းတယ်ဒီသားခိုးပါပေါ့နော်ခြောက်တာကိုအဲ့နေရာတက်မှာသူကြတော့သူဘောလုံးဆိုတော့အလုံးကစိတ်ထဲစတောင်းရဲဖြစ်တယ်ဂျင်းနေပါလေဆိုတော့သူကပိုဆော့တယ်ကျွန်တော်ဆိုလဲဆော့လိုက်တာဒီကောင်ပိုဆော့ရယ်ပိုလုပ်တယ်အဲ့လိုမျိုးဘယ်ကိစ္စမဆိုတော့ကိစ္စမှာဒီကောင်စတောင်းဖြစ်ဆုံးဟုတ်ကဲ့ကျွန်တော်တို့ချစ်တဲ့အပင်ရဲ့ပိတ်သက်တွေကျွန်တော်တို့စပြီးအမှုညာလုပ်သေးပေါ့အခုချိန်ကြီးကိုလက်ခုပ်ပြီးပြီးတော့အပင်ရဲ့ပိတ်သက်တွေအားလုံးကျေးဇူးတင်ပါတယ်ပိတ်သက်တွေအားပေးရဂျူနဲ့တဲ့တရုတ်ဆောင်ကောင်းတွေဒီအမှုညာကိုဖန်တီးတဲ့ဖန်တီးရသူတွေဖြစ်အောင်ကျွန်တော်တို့ကြိုးစားသွားပါမယ်ကျွန်တော်တို့ရဲ့အမှုညာရဲ့ဘလိုကံတာပဲထွက်လာဝေဖန်ပေးပါအားပေးပါ